มิงลาวาปริเดจิโอยดีกันนี้มารอนัท่องคงคนในการทวีชีทักเดะสกากาลิตกาโกเตนเซปิตาลูบารีสิบวัยกับปีทรงตัวบีเมยูเอฟจีแต่กับตั้งใจจีเมตรูเนตุยแท้เท่าไรแต่ใจจีอันนั้นไอเซดโกอีเวฟกับลูตูเกมเมเรนิอามาชิเดะไปไลน์ตีเซาเยโกซิโลไลจาบารีไซมาอัลโลโลนิจาร์อเมริกันฮิโกตันนิเคเรนเมโซโจจาร์ยันตุโกซังจีพัวตัวตัวกับเอรินิอามาชินิจาร์พิบารีเอรินาจันโรมีตัวเนียร์ลากาโรยันตุเอเนียโกเท่าแลมพัวตัวจูซานิเคเรเจ้าต้นนักเวมาปงนิเดลูเนียพิบารีเด็กกันตัวใหญ่ปูเปลี่ยนได้เนี่ยเอามาตัวเนี่ยก็แต่เดียสในปัตตมาโกชาวพิพัวด้วยนายนัสเซโจจาจูซานิจาวารีสิ่งที่ชินเนี่ยนายบ่าวมีสัตว์สองเบียนเอาเมตรูก็เอ็ดีเนียมาอีเวสเซตารีมิชิบุลูพิบารีเอรีนาตุก็เปลี่ยนเจนี่ได้เลิกตัวมารีเอลังลูกจีบีโร่มิชันปีส่งตัวเรียด้วยสกว่าตัวเรียอีเวสเซตาโอซุยเอไต้ไคชิงกูขยันดาเพียงเมลูกเกาเชชานิเคบารีไอเซฟก็ทักกูจารีคามาโร่เมตรูก็สิ่งเงี่ยงลูบารีเอรีนาจ้าวยาตคู่กูตุสีพิบยาไลบารีအလုတ်တမအလုံးကခေါင်းကိုအပြစ်ခံခဲ့ရတာဖြစ်ပြီးတော့ဒီတေဆုံးတာရဲ့နောက်ွယ်မှာဆိုရင် professional sniper တမရှိနေလိမ့်မယ်ဆိုတဲ့ theory ထွက်လာခဲ့ပါတယ်။ပြီးတော့ကျူးပါဆိုတဲ့ professional era sniper တမနဲ့ရင်ဆိုင်ရနိုင်တဲ့အကြောင်းပြောနေခဲ့ပေမဲ့ Matthew ကတော့ second 30ထက်နေတဲ့အချိန်အတွင်းမှာအလုတ်တမအလုံးကိုတပ်ပစ်ဖို့အတွက်ဘလိုတော့တော်တဲ့စနိုက်ပါတမားကမှမဖြစ်နိုင်ဘူးလို့သူ့ရဲ့ထင်မြင်ချက်ကိုပြောကာအိုင်ဆက်ပြည့်အသွေးကိုညင်လိုက်ပါတယ်။နောက်ထပ်နိုင်အနေငယ်ကြအောင်စောင့်ပြရန်နောက်ထပ်ပြီးတော့မက်ထရူးကစိတ်မရှိနိုင်တော့ပဲနဲ့တီနီယာကိုသူကိုယ်ရင်စစ်ဆေးဖို့အဆုံးဖြတ်ပါတယ်။သူကပစ္စည်းတွေကိုတဲကာပုံးတဲ့နေရာကနေထွက်လာပါတယ်။ပြီးတော့အိုင်ဆက်ကိုအနောက်ကနေကောက်ွယ်ပေးဖို့အမိန့်ပေးကာဆောက်လို့ရဲ့လုပ်ငန်းခွင်စီကိုရှောက်သွားပါတယ်။မကြခင်မှာပဲမက်ထရူးကအဲ့ဒီနေရာကိုနီးကပ်လာခဲ့ပြီးစစ်သားများနဲ့အလုတ်တမားတွေရဲ့အလောင်းတွေကိုတွေ့ပါတယ်။သူကတီးသွားတဲ့စစ်သားတွေစီကရေဒီယိုကိုယူကရှေ့ကိုဆက်လျှောက်လာခဲ့ပါတယ်။တခြားတစ်ဖက်မှာဆိုတော့အိုင်ဆက်ကသူ့ကိုစောင့်ကြည့်ဖို့အတွက်အခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။သူ့ရဲ့မန်ဘလူးကလည်းမရှင်းမလင်းဖြစ်နေခဲ့တာကြောင့်မက်ထရူးကိုချက်ချင်းအကြောင်းကြားခဲ့ပေမဲ့လည်းအချိန်မီမလဲခဲ့တဲ့အတွက်သူ့ကိုအပြစ်တင်လိုက်ပါတယ်။အဲ့ဒါကအပြေမားနေပေမဲ့လည်းတီးသွားတဲ့သူ့ရဲ့ချစ်ရတဲ့တငယ်ချင်းဒင်းမြက်မန်ဘလူးဖြစ်ပြီးတော့အဲ့ဒါနဲ့ပတ်သက်တဲ့တန်ဖိုးအမျိုးမျိုးရှိတယ်လို့သူ့ကိုတတိပေးလိုက်ပါတယ်။အဲ့ဒီနောက်မက်ထရူးကလည်းလူတေအလောင်းတွေကိုစစ်ဆေးကြည့်လိုက်တော့တိကျတဲ့ခေါင်းကိုပြစ်ခတ်ခဲ့ရပြီးတေနေကြတာကိုတွေ့ရတာကြောင့်အံ့ဩသွားပါတယ်။သူကအနီးအနားမှာစနိုက်ပါတမားရှိတာဖြစ်နိုင်ကြောင်းစိုးရိမ်ပြီးတော့အိုင်ဆက်ကိုတတိပေးပါတယ်။အိုင်ဆက်ကဒါကိုကြားတဲ့အခါမှာတော့မက်ထရူးကိုတတ်နိုင်သမျှမြန်မြန်အဲ့ဒီနေရာကနေထွက်လာဖို့ပြောပါတယ်။ဒါပေမဲ့လည်းမက်ထရူးကလက်မခံဘဲနဲ့စိုက်ရဲ့အလဲမှာရက်ပြီးပစ်ချက်ရဲ့ဖြစ်နိုင်ရှိလမ်းကြောင်းကိုရှာဖွေဖို့စူးစမ်းပါတယ်။အိုင်ဆက်ကမက်ထရူးကိုဆုတ်ခွာဖို့ရေဒီယိုကနေအော်ပြောနေခဲ့ပေမဲ့နောက်ကျသွားပါပြီ။စနိုက်ပါကမက်ထရူးကိုချိန်ကာဘိုက်ကိုပစ်လိုက်ပါတယ်။ဒါကိုမြင်တဲ့အခါမှာတော့အိုင်ဆက်ကလည်းကြီးစံတွေကိုရှောင်ကာစစ်လမ်းကြောင်းအတိုင်းပြေးပြီးတော့သူ့ရဲ့လုံဖို့ကင်ဖက်အရာရှိကိုကယ်ဖို့အပြေးလွှားသွားပါတယ်။ဒါပေမဲ့မက်ထရူးကိုလုံခြုံတဲ့နေရာစီမသေးထုတ်နိုင်ခင်မှာပဲသူ့ရဲ့ခြေထောက်ကိုအပြစ်ခံခဲ့ရပြီးတော့မက်ထရူးကိုမြေကြီးအပေါ်ပြန်ထားခဲ့ပြီးသူကနေရအနောက်ကိုခုန်ချခဲ့လိုက်ပါတယ်။ဒီအချိန်အတွင်းမှာမက်ထရူးကအိုင်ဆက်ကိုအခြေစိုက်စခန်းစီဆက်တွေ့ပြီးတော့အရန်တန့်တဲ့ကယ်ဆေးအဖွဲ့ကိုခေါ်ဖို့ပြောပါတယ်။တခြားတစ်ဖက်မှာကျွန်တော်အိုင်ဆက်ကသူ့ရဲ့ငရခြေထောက်ကကြီးစံတရားကိုတတိပြုမိပြီးတော့တွေးထွက်မှများစီဖို့အတွက်ပပလင်မှာကပတ်ကြိုးတစ်ခုနဲ့ရှိဖို့လုပ်ပါတယ်။ရေဒီယိုအိတ်ကိုကောက်ယူလိုက်ပြီးတော့အခြေစိုက်စခန်းကိုဆက်တွေ့ဖို့စူးစမ်းပေမဲ့ရေဒီယိုကလိုင်းဖမ်းလို့မရပါဘူး။ရေဒီယိုကိုကြီးစံမှန်ပြီးတော့ပြက်စီးသွားတဲ့အတွက်သူတို့အကူအညီခေါ်ဖို့အတားအဆီးဖြစ်နေခဲ့ပါတယ်။တစ်ချိန်တည်းမှာပဲမက်ထရူးကသူပြစ်လို့ရအောင်အိုင်ဆက်ကိုစနိုက်ပါတမားကိုရှာဖို့ပြောပါတယ်။အိုင်ဆက်ကစနိုက်ပါတမားဟာသူ့ကိုနောက်တစ်ချိန်ပြစ်လိမ့်မယ်လို့တတိပေးပြီးတော့တားခဲ့ပါတယ်။မက်ထရူးကသူ့စနိုက်ပါရိုင်ဖယ်ကိုယူဖို့စူးစမ်းပေမဲ့မအောင်မြင်ခဲ့ပဲနာရာနဲ့တွေးထွက်လွန်တာကြောင့်တတိလက်တွားခဲ့ပါတယ်။အိုင်ဆက်ကတတိထားမိသွားခဲ့ပြီးလလုံးစင်မှာသူတို့လုံနေတာဘာမှမရှိဘူးဆိုတော့သဘောပေါက်သွားကသူ့ရဲ့ခြေထောက်ကကြီးစံကိုထုတ်ဖို့ဆုံးဖြတ်လိုက်ပြီးတော့အချိန်ကိုယူကာဒရာကိုပတ်တီးစီးပြန်အောင်အိုင်ဆက်ကလည်းတတိလစ်တော်ပါရီနောက်တစ်ခါမှဆိုတော့အိုင်ဆက်ကတတိပြန်လည်လာခဲ့ပြီးသူ့ရဲ့ရေဒီယိုကစူညံတဲ့အတန်ကိုကြားလိုက်ရပါရီအခြေစိုက်စခန်းကအရာရှိတို့ဟာသူ့ကိုဆက်သွယ်ဖို့စူးစမ်းနေပုံရပါရီအိုင်ဆက်ကပျော်သွားခဲ့ပြီးတော့တက်ကူနဲ့ဈေးဘက်ဆိုင်ရာအထောက်အပံ့တွေချက်ချင်းပို့ပေးဖို့တောင်းဆိုပါရီသူဆက်ပြောနေတဲ့အရာရှိကသူ့ကိုဈေးဘက်ဆိုင်ရာအထောက်အပံ့တွေပေးဖို့အတွက်သူ့ရာထူးကိုထုတ်ပြောခိုင်းတဲ့အခါမှာတော့တန်တရားဖြစ်သွားခဲ့ပါရီတစ်ဖက်ကအရာရှိဟာအိုင်ဆက်ကိုသူ့ရဲ့တီနီယာအစင်အမှန်ကိုတိရအောင်သူ့ကိုမတ်တရက်ပြီးတော့မိကိုလေအထဲမှာပြဖို့ပြောပါရီအိုင်ဆက်ကလည်းတဟာလုံယုံလုံးစင်နဲ့စန့်ကျင်နေခဲ့တယ်လို့ပြန်ပြောပါရီအဲ့ဒီနောက်သူကအမေရိကန်လေယူလေတိမဟုတ်တာကိုအာယုံစိုက်မိပြီးတော့အမေရိကန်အရာရှိမဟုတ်ဘဲနဲ့တစ်ဖက်ကလူဟာအမေရိကန်အခြေစိုက်ရေဒီယိုကြိမ်နှုန်းတွေကိုတုံးဆွဲနိုင်တဲ့စနိုက်ပါတမားဖြစ်နိုင်တဲ့အကြောင်းသတိထားမိခဲ့ပါရီစနိုက်ပါတမားဖုံးကွယ်ထရပေါ်သွားခဲ့ပေမဲ့သူကအိုင်ဆက်အကြောင်းသိရှိတဲ့အတွက်စကားဆက်ပြောဖို့ပြောခဲ့ပါရီပထမတော့အိုင်ဆက်ကသူ့ရဲ့တောင်းဆိုမှုကိုငြင်းဆိုပေမဲ့စနိုက်ပါတမားကမက်ထရူးကိုထပ်ပစ်မယ်လို့ချိန်ချောင်ပါရီ
ไอเซปก็ตบตูปิรออควยเยตคูอเนเนสไนเปอร์ตมะก็อยินเปียวผู้ตองซูบาริสไนเปอร์ตมะเยผิดไหนเยชื่อเนียก็ตั่วเฉ่ผู้จู้ซายเยเนสายเยเมปงโกเมปิมาซะเนเยซวยเคบาริขณะอาจามารอสไนเปอร์ตมะก็ตัวနိုင်ငံကိုကဲတင်ဖို့အတွက်ကြိုးစားနေတဲ့တာမန်အီရတ်နိုင်ငံသားတယောက်ဖြစ်တဲ့အကြောင်းအိုင်ဆက်ကိုပြောပါရီပြီးတော့စနိုက်ပါသမားကအိုင်ဆက်မိသားစုအကြောင်းကိုမေးပါရီအိုင်ဆက်ကဖြေဖို့ငြင်းပါရီအိုင်ဆက်ကသူ့နိုင်ငံကိုဖွံ့ဖြိုးတိုးတက်ဖို့အမှန်တကယ်ကြိုးစားနေတဲ့လူတွေကိုတပ်ပစ်လိုက်တာပဲလို့ပြောပြီးတော့စနိုက်ပါသမားကိုလောင်ပြောင်းလိုက်ပါရီဒါကိုကြားတဲ့အခါမှာတော့စနိုက်ပါသမားကရဲပြီးပိုက်ဆံကသူ့ရဲ့နိုင်ငံအတွက်မဟုတ်ဘဲနဲ့အမေရိကန်အတွက်ဆိုတာကိုတည်တယ်လို့ပြန်ပြောလိုက်ပါရီအဲ့ဒီနော်အိုင်ဆက်ကသူ့အကြောင်းတစ်ခုမှထုတ်မပြောတဲ့အတွက်စနိုက်ပါသမားမက်သရူးကိုပြစ်ဖို့ထပ်မံချင်းချောင်းလိုက်ပါရီဒီတစ်ခါမှာတော့အိုင်ဆက်ကလည်းချင်းချောင်းမှုကိုပြန်ဖြေလိုက်ပြီးတော့စနိုက်ပါသမားကဒင်းတည်ဆုံးတဲ့အကြောင်းကိုသူသိတယ်လို့ထုတ်ပြောပါရီဒီအချက်ကအိုင်ဆက်ကိုလှန့်သွားစေခဲ့ပြီးစနိုက်ပါသမားဒီတင်းကိုဘဲကနေတိတာလဲလို့အံ့ဩနေခဲ့ပါရီခဏအကြာမှာတော့အိုင်ဆက်ကဘလင်းအထက်ကရေကိုတောက်ဖို့လုပ်တဲ့အခါမှာစနိုက်ပါသမားပြစ်လိုက်တာကြောင့်ရေဘူးမှာအပေါက်ကိုတွေ့လိုက်ပါရီစနိုက်ပါသမားဟာအိုင်ဆက်ပြအခြေအနေကိုတိသွားပြီးတော့သူ့ရဲ့ရေပလင်းရေဒီယိုအင်တာနာနဲ့ဒူးခေါင်းတို့ကိုရွေချက်ချက်ရှိပစ်ခတ်ခဲ့တဲ့အကြောင်းထုတ်ပြောပါရီအိုင်ဆက်ကိုဒီနေရာကနေလွတ်ဖို့အတွက်မလုံနိုင်အောင်လုပ်ခဲ့တဲ့အကြောင်းပြောခဲ့ပါရီစနိုက်ပါသမားကအိုင်ဆက်ကိုဒူးခေါင်းကတွေးထွက်လွန်နေပြီးတော့မနဲ့မရောက်ခင်မှာတေလိမ့်မယ်လို့ထပ်ပြောပါရီဒီအခါမှာဆိုတော့အိုင်ဆက်ကစနိုက်ပါသမားအသုံးပြုနေခဲ့တဲ့လက်နက်အသီးအကျကိုရှာဖွေဖော်ထုတ်ဖို့အတွက်ကြိုးစားပါရီအဲ့ဒီအချိန်မှာသူကစနိုက်ပါသမားကိုအကြမ်းဖက်သမားလို့ခေါ်တော့စနိုက်ပါသမားကရိုးရိုးရှင်းပဲရေကတနတ်နဲ့နိုင်ငံရှားတိုင်းပြည်မှာရှိနေတာကသူဖြစ်နေတဲ့အကြောင်းအိုင်ဆက်ကိုပြောလိုက်ပါရီသူ့ရဲ့မန်ပလူးကိုအတန်ကြာအောင်ကြိလိုက်ပြီးတော့နောက်ဆုံးမှာစနိုက်ပါသမားကအမိုက်ဘုံထဲမှာပုံနေတာကိုတွေ့တွားခဲ့ပါရီအဲ့ဒီနေရာကအချိန်လေးကိုခွဲချမ်းစိတ်ဖြာကြည့်တော့စနိုက်ပါသမားဟာ professional ဖြစ်ပြီးတော့သူကကျူပါပဲလို့အိုင်ဆက်ကပြောလိုက်ပါရီဒါပေမဲ့စနိုက်ပါသမားကသူဟာကျူပါမဟုတ်ဘူးလို့ငင်းကသူကတာမန်အီရတ်နိုင်ငံသားပဲလို့ပြောပါရီအိုင်ဆက်ကစနိုက်ပါသမားပြောတာကိုကြားတော့သူက UFC ဘုံတယောက်ဖြစ်ပြီးနောက်မှတစ္ဆာဖောက်သွားတာဖြစ်ရမယ်လို့ပြောလိုက်ပါရီစနိုက်ပါသမားကထိုက်ငင်းလိုက်ပြီးတော့သူကသူ့ကိုအရင်လာတိုက်ခိုက်တဲ့လူကိုပဲတတ်တာလို့ပြောပါရီခဏအကြာမှာတော့အိုင်ဆက်ကရေဒတ်ခန်းချောက်ရှင်းနဲ့ပင်ပန်းနွမ်းနဲ့ချင်းကြောင့်မြေအပေါ်လဲကျသွားပါရီအဲ့ဒီနောက်မှာစနိုက်ပါသမားကသူတီးပြီးရင်တော့သူ့ရဲ့အရေးပြားကိုဖျက်ပြီးသူ့ရဲ့ရှာကိုရင်ဘတ်အထိချုပ်မယ်လို့အိုင်ဆက်ကိုပြောလိုက်ပါရီပြီးတော့အိုင်ဆက်ကတစ်သား6အပေါ်မှာတူအုပ်ထုံးတဲ့ဂျာကင်ကိုတင်ကစနိုက်ပါသမားကိုလဲစားဖို့အစီအစဉ်ပါရီကမကောင်းစွာနဲ့စနိုက်ပါသမားကသူ့ရဲ့အကွက်ထဲမဝင်ဘဲနဲ့အိုင်ဆက်ပြအုပ်ထုပ်ဆုံးရှုံးခဲ့ရပါရီတခြားရွေးရှည်စရာမရှိတော့ဘဲနဲ့အိုင်ဆက်ဟာအနီးအနားကတီးနေတဲ့စစ်သားတဦးစီပြေးသွားခဲ့ပြီးသူ့ရဲ့အိတ်အထဲမှာအတုံးဝင်တဲ့အရာတစ်ခုရှိမရှိရှာဖို့ပြေးသွားပါရီဒါပေမဲ့သူပြန်လာပြီးရနောက်မှဆိုတော့သူ့ရဲ့မန်ပြောင်းကပြက်စီးသွားခဲ့ပြီးစနိုက်ပါသမားကိုရှာဖို့အတုံးမပြုတ်နိုင်တော့ပါဘူးဒီအချိန်အိုင်ဆက်ကသူ့ရဲ့ရေဒီယိုအချက်ပြမှုမှာတခခုကိုခန်းစားခဲ့မိပြီးတော့မက်သရူးအတက်ရှင်နေတည်တဲ့အကြောင်းသိလိုက်ရပါရီသူကမက်သရူးကိုစနိုက်ပါရဲ့တည်နေရအော်ပြောလိုက်ပါရီမက်သရူးကသူ့ရဲ့အိတ်ကအထဲတောက်ပနေခဲ့တဲ့စိတ်တစ်ခုကိုထုတ်လိုက်ပြီးတော့စနိုက်ပါသမားအယုံပြောင်းအောင်လှုပ်ပြီးအမိုက်ဘုံကိုကြည့်လိုက်ပါရီအဲ့ဒီနောက်မက်သရူးဟာသူ့ရဲ့ရိုင်ဖယ်ကိုယူလိုက်ပါရီတချိန်တည်းမှာပဲစနိုက်ပါသမားကဘက်ကဒက်မှာဆရာတဦးဖြစ်ခဲ့ဖူကြောင်းထုတ်ပြောခဲ့ပါရီဒါပေမဲ့အမေရိကန်တိုက်ခိုက်မှုအတွင်းမှာသူ့ရဲ့ចောင်းသားတွေကအသက်ခံခဲ့ရပြီးတဲ့နောက်သူ့ရဲ့တည်ဆုံးမှုအတွက်လက်စားရှိဖို့ဆုံးဖြတ်ခဲ့တာပါတချိန်တည်းမှာပဲစနိုက်ပါသမားကဒီလိုမာယွန်းတဲ့နယ်ပယ်မှာဘာကြောင့်ဆက်လုပ်နေရတာလဲလို့အိုင်ဆက်ကိုမေးပါရီအိုင်ဆက်ကအချိန်အတန်ကြာအကြောင်းမပြောင်းတဲ့အခါမှာတော့စနိုက်ပါသမားကမက်သရူးကိုပြစ်တတ်မယ်လို့ထပ်ချင်းချပါရီမက်သရူးကအသက်ရှင်နေသေးတယ်ဆိုတဲ့အချက်ကိုသတိမထားမိသေးပါဘူးအဲ့ဒီနောက်သူ့တငယ်ချင်းဒင်းကိုအမတ်ရစေရာကြောင့်စောင့်ထားတာလို့အိုင်ဆက်ကပြန်ဖြေလိုက်ပြီးသူ့ရဲ့အမားကြောင့်ဒင်းတိသွားရတဲ့အကြောင်းထုတ်ပြောပါရီဒီအချိန်မက်သရူးကသူ့ရဲ့ rifle တနတ်နဲ့အမိုက်ဘုံးကိုချိန်ပစ်ပါရီအချိန်ပေါင်းများစွာပြစ်ပေမဲ့လည်းတနတ်ကိုပြန်ပစ်ဖို့လှုပ်တော့စနိုက်ပါသမားကသူ့ရဲ့ညာဖက်ပခုံးကိုပြစ်လိုက်ပါရီအဲ့ဒီလိုဖြစ်တဲ့အခါမှာတော့အိုင်ဆက်ကမက်သရူးကိုသူ့စီတွားထွားလာဖို့ပြောပါရီကံမကောင်းစွာနဲ့ပဲမက်သရူးကအိုင်ဆက်စီကိုမရောက်ခင်သူ့ရဲ့ခေါင်းကိုအပြစ်ခံခဲ့ရပြီးတည်သွားခဲ့ပါရီအိုင်ဆက်ကမြင်တဲ့အခါမှာတော့ပြိုလဲတွားခဲ့ပြီးငါအိမ်ပြန်ချင်တယ်လို့ပြောလိုက်ပါရီစနိုက်ပါသမားကသူတကယ်လိုချင်တာအဲ့ဒါဆိုရင်တော့မပြတ်တတ်ဘူးလို့အိုင်ဆက်ကိုပြောလိုက်ပါရီအချင်းအတော်ကြာပြီးတဲ့နောက်စနိုက်ပါသမားဟာစစ်ပွဲပြီးသွားပြီမဲ့သူကဘာကြောင့်ရှိနေသေးတာလဲလို့မေးပါရီအိုင်ဆက်ကခဏနားပြန်နောက်ဒင်းကိုတကယ်တက်ခဲ့တဲ့လူကသူဖြစ်နေတဲ့အတွက်ဒီမှာရှိနေရတာပါလို့ပြန်ဖြေပါရီအိုင်ဆက်ကစနိုက်ပါသမားတဦးကိုပြစ်တတ်ရင်လည်းဒင်းကိုမတော်တဆပြစ်တတ်မိခဲ့တဲ့အကြောင်းဝန်ခံခဲ့ပါရီရန်သူစနိုက်ပါသမားရဲ့လက်ချက်ကြောင့်ဒင်းတည်ဆုံးတာလို့လူတိုင်းကိုလင်ညာပြောဆိုခဲ့ဖူးကြောင်းဝန်ခံလိုက်ပါရီစနိုက်ပါသမားနဲ့စကားပြောနေတော့ရေဒီယိုအတန်လွင့်ဆက်ကစူညာတန်တချို့ကြားလိုက်ရပါရီအိုင်ဆက်ကလည်းရေဒီယိုစီချက်ချင်းတွားထွားပြီးတော့အခြေစိုက်စခန်းကိုဆက်သွယ်ဖို့ကြိုးစားပေမဲ့ကံမကောင်းစွာနဲ့ပဲရေဒီယိုကစိုးရွားပြက်စီးသွားတဲ့အတွက်စကားပြောတဲ့ကိုပဲကြားရပြီးအခုအညီတောင်းမရနိုင်ခဲ့ပါဘူး
အခြေဆိုင်စခန်းစီအကူအညီတောင်းဖို့သူရဲ့နာမည်ကိုတုံးပြီးပြောနေတဲ့စနိုက်ပါသမားအတန်ကိုရုတ်တရက်ကြားလိုက်ရပါတယ်စနိုက်ပါသမားကသူ့ရဲ့အခြေဆိုင်စခန်းကိုဆက်သွယ်ပြီးတော့နောက်ထပ်အကူအညီကိုတစ်ချိန်လုံးတောင်းခံနေရကြောင်းနောက်ဆုံးတော့အိုင်းဆက်အတွက်အလင်းရောင်ပေါ်ဆပြုလာခဲ့ပါပြီသူကစကားဝိုင်းကိုနောက်ဆက်ဖို့ကြိုးစားပေမဲ့တခါမှမအောင်မြင်ပါဘူးနောက်တစ်ခါမှကျွန်တော်အိုင်းဆက်ရဲ့ခြေထောက်တရားကိုကြီးကန်းတဲ့ကောင်ကလာထိလို့နိုးတွားခဲ့ပါတယ်သူကမက်ထရူရဲ့စနိုက်ပါရိုင်ဖယ်ကိုတနည်းနည်းနဲ့ရအောင်ဆွဲယူပြီးတော့အမိုက်ပုံးမှာပုံးနေခဲ့တဲ့စနိုက်ပါသမားကိုချိန်လိုက်ပါတယ်အဲ့ဒီအချိန်ရဟရင်တွေရောက်လာတာကိုသတိပြုမိပြီးတော့သူ့ရဲ့တီနီယာကိုဖော်ထုတ်ဖို့သူ့ရဲ့အရှိကနေရန်ကိုတွန်းချလိုက်ပါတယ်စနိုက်ပါသမားကအိုင်းဆက်ကိုရှာဖွေဖို့ကြိုးစားပေမဲ့ပြိုကျနေတဲ့နေရန်ကဖုံမုတ်တွေကြောင့်သူ့ကိုရှာမတွေ့နိုင်ပါဘူးစနိုက်ပါသမားရဲ့တီနီယာကိုရရှိပြန်တော့အိုင်းဆက်ကပြစ်လိုက်ပေမဲ့ပြစ်မှတ်ကိုထိတွားသလားမထိတွားဘူးလားဆိုတာကိုအတိမပြုနိုင်ပါဘူးသူမတက်ရက်လိုက်ပြီမဲ့မတက်ရက်နေမှန်တိတာတော့မှစနိုက်ပါတပန်းကပြန်မပြစ်တာအံ့ဩစရာပဲဖြစ်ပါရင်သူ့ရဲ့ပြစ်ခတ်မှုကတိကျတယ်လို့ထင်ရပြီးစနိုက်ပါတပန်းကထိခိုက်ဒဏ်ရာရတာဖြစ်ဖြစ်တိသွားတာပဲဖြစ်တကခုဖြစ်နေတယ်လို့သူယူဆလိုက်ပါရင်မကြခင်မှာပဲရဟရင်တွေကသူ့ရဲ့နောက်ကနေဆင်းလာပြီးတော့စစ်သားတွေဟာသူ့ကိုထမ်းစင်နဲ့တေးလာပါရင်အိုင်ဆက်ကပုံနေတဲ့စနိုက်ပါတပန်းရှိတဲ့အကြောင်းအသိပေးဖို့ကြိုးစားပြီးမဲ့အရာရှိတွေကိုတီရှာဆက်သွယ်ဖို့မလုပ်နိုင်ခဲ့ပါဘူးဟယ်လီကော်ပတာပြန်အတက်မှဆိုတော့စနိုက်ပါတပန်းကရုတ်တရက်စစ်သားတွေကိုတယောက်ပြီးတယောက်ပြစ်ခတ်လိုက်ပါရင်စနိုက်ပါတပန်းရှိတယ်ဆိုတော့ကိုအိုင်းဆက်ကစစ်သားတွေကိုတတိမပေးရသေးခင်မှာပဲလေယံမှုကအပြစ်ခံခဲ့ရပြီးတော့ရဟရင်ကလည်းပြတ်ကျသွားကအလုံးတည်ဆုံးသွားခဲ့ရပါတယ်။နောက်ဆုံးအခန်းမှာဆိုတော့စနိုက်ပါသမားကအမေရိကန်စစ်သားတွေရဲ့အခြေစိုက်စခန်းကိုခေါ်ကာသူ့ကိုယ်သူအမေရိကန်စစ်သားအဖြစ်ပြောပြီးတော့နောက်ထပ်ကယ်ဆယ်အဖွဲ့ကိုတောင်းဆိုနေခဲ့ပါတယ်။ကြည့်ရှုပေးကြပရိသတ်များအလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။